เนาะคนส่วนลูกเนี่ยตัดဖြတ်ထားတယ်နေရာတွေသူတို့ရဲ့ချက်ပြုတ်စားတဲ့စခန်းချတဲ့နေရာတွေတွေ့တဲ့ခါကျတော့ဘာဖြစ်တော့ဒီတော်ကြီးဟာခိုးသားတမျှအန်ဒရယ်အလွန်ထူပြောတဲ့တော်ကြီးပဲလို့လဲသိလာရောဘာဖြစ်လာလဲဆိုတော့ဟောတဲ့ဒီတော်ကြီးကမြန်ဆုံးလွတ်ချင်စေပေါက်လာတယ်ဘာလို့ဆိုတော့ဒီတော်ကြီးဟာမာချင်းသူတို့အန်ဒရယ်ကိနေတာကြီးမဟုတ်ဘူးပျော်စရာကြီးလည်းမဟုတ်ဘူးအဲ့ဒါရှုခင်းနေတယ်ကြည့်ပြီးတော့ဇိမ်ခန်းနေစရာကောင်းတာကြီးလည်းမဟုတ်ဘူးဘာလို့ခုတ်တော်တမရသူပြောနေတယ်လို့သိတော့ဒီတော့ခီးကြီးကိုအမြန်ဆုံးလွတ်ချင်တယ်ဒီနားမှာကိုယ့်အကကိုဆူဆိုက်လုပ်ပြဖို့ကတော့ဘယ်မှကြိုးစားလိမ့်မလို့တတ်မှာကြောက်တဲ့လူကကိုယ့်အကကိုတည်တယ်တေချောင်းကြံတယ်ဆိုတာတော်တော်အားဩတာလူတွေကတတ်မှာလည်းကြောက်တယ်ကိုယ့်အကကိုကျတော့မလို့တိုက်ရရတာတော့သူမလောက်ပါဘူးเนาะအဲ့ဒီတိုင်းပဲခုလည်းပဲတင်္ခါရကိုအရိနဝဘယ်ဟာဆိုဆိုဖြစ်ပြေပြက်တာပဲဆိုတဲ့ဘေးမြင်တော့ကိုယ့်အကကိုလည်းတွက်ကြည့်ကျတော့ဘုရားကိုယ်တည်းကမနုတ္တတဒုံလဘလို့ချီကျူးခြင်းခါရာဘယ်သူမှမခဲဘူးကိုယ့်ကိုငါဟာခဲသူမဟုတ်ဘုရားကိုယ်တည်းကအစမနုတ္တတဒုံလောကမင်းတို့ရခဲ့တဲ့လူပွားကြီးရတာတဲတော်တာပဲလို့အဲ့လိုကြောတတ်ချီကျူးထားတဲ့လူတွေကိုယ့်ကိုအဲ့လိုသဘောပေါက်လားဘာလို့လဲဆိုတော့မင်းတို့ကသာနာရည်နဲ့လည်းကြုံတယ်ကြုံတဲ့သာနာရည်ကိုလည်းယုံနေတာယုံမကောင်းမှလည်းသိတယ်လေအဲဒါဒါလည်းရှိတယ်ပညာလည်းရှိတယ်ဆိုကိုကိုမှာယရနာတွေမနေဘူးဒါဒါဆိုရယရနာလည်းရှိတယ်ဒါဒါယုံကြည်မှုကိုအကောင့်ထည့်ဖို့မဲ့ဝိရိယဆိုရယရနာရှိတယ်ပြီးရင်တတိဆိုရယရနာရှိတယ်တမာတိဆိုရယရနာရှိတယ်ပညာဆိုရယရနာတွေကိုရွတ်ထားတာဒီခန္ဓာကိုယ်ကြီးကိုပြန်တော့အပုတ်ကောင်ကြီးဆိုပြီးတော့ပြစ္ဆေကမပြောပါနဲ့ဒီခန္ဓာကြီးကဘာခန္ဓာကြီးလို့ဆိုယရနာဒုံယရနာခဲကြီးလို့ပြောလို့ရတယ်ဘာဆိုယရနာသုံးပါးဥထိပ်ထားပြီယရနာသုံးပါးကိုစားယုံကြည်တာเนาะဒီတိယယရနာတွေကိုတန်ဖိုးရှိရှိသုံးနေလို့ရှိရင်အခုအလကားကောင်ကြီးကနေပြီးတော့အရိယပုဂ္ဂိုလ်မြတ်ကြီးဖြစ်လို့ရတယ်မရဘူးလားမရပါဘူးအဲ့လောက်တန်ဖိုးရှိတာတွေငါလွယ်ထားတာအခုဒီငါလျှောက်နေတဲ့တန်ត្រာခီးကဖြစ်ချင်းပြည့်ချင်းဆိုတာခိုးသူတို့များတို့တဆိုးတယ်အချိန်ပြည့်တပ်ဖို့ဖြတ်ဖို့ချောင်းနေတဲ့နေကြီးပဲလို့ဆိုတဲ့အခါမှာဒီနေကြီးကလွတ်ချင်တယ်ကိုထမ်းရွက်ထားတယ်ခုနယရနာတွေကိုအချင်းကြီးဒီခိုးသူတမရတဲ့လက်ထက်မှာဆုံးသွားလို့အိုးချင်းနာချင်းသေချင်းလက်ထက်ထိုးအပ်လိုက်ရမှာဘူးသူမလိုလားတော့ဘူးဆိုတဲ့စိတ်ဖြစ်တယ်တဲ့ဒကာကြီးတို့ဖြစ်လာအဲ့ဒါကိုမုတ်စတုကမြတန်ညာလွတ်လူစိတ်ညာလို့ခေါ်တယ်เนาะအဲလွတ်လူစိတ်ညာဖြစ်တော့အဲ့ဒီလောက်ညာရောက်ရင်ခုနဩဘာတစသည်အနောက်ရှက်တွေ့တဲ့အခါမှာလည်းပဲဟိုလမ်းမနဲ့လမ်းမခွဲခြားနိုင်သွားတယ်တကယ်တော့ဒီဥစ္စာတွေဟာအလင်းရောင်တွေဘာတွေလောက်ဖြစ်ယုံပေမဲ့စိတ်ထဲမှာဟာငါတည်းဟုတ်ပါလားဆိုတော့ဉာဏ်နဲ့စိတ်ဖြစ်နေသေးတယ်မြတ်နိဗ္ဗာန်အစ်စ်ပုံနိဗ္ဗာန်ဆိုတာလောကုတ္တရာဆိုတာလောကတဲ့လူမြောက်တယ်ဆိုတာလောကတွေကတတ်မှတ်ချက်တွေနဲ့ဘာနဲ့မှကိုတိုင်းတာလို့မရတော့မှာအခုသာတိုင်းတာလို့ရရတယ်စောစောကနဲ့စာရင်ငါ့ကိုစိတ်ကိုရောစိတ်ကိုအေးနာပဲစောစောကနေစာရေးဆိုတဲ့တိုက်တာစရာရှေ့နေသေးတဲ့အတွက်လော့ဂီနေတွေကမလွတ်ဘူးမလွတ်တဲ့မြတ်မစစ်ဘူးအဲ့လိုတည်တဲ့ကတကယ်အစ်စ်ကိုရွေးနိုင်သွားတယ်အဲ့ဒါကိုမက္ကမက္ကညာနာတတနာဝိတ္တိဆိုတာနိဗ္ဗာန်ရောက်လမ်းဟောက်ထာနဲ့မဟုတ်တာကိုဆုံးဖြတ်တဲ့အသည့်ဆုံးဖြတ်ပြီးပြီဆိုရင်တော့မဟုတ်တာကိုပယ်လိုက်မယ်ဟောက်ထာကိုပဲဆက်ပြီးတော့ရွေးချယ်ပြီးတော့ကျင့်သုံးသွားမယ်ဆိုရင်အဲ့ဒါဟာဆရာသမားပြောပြတဲ့ရွေးပေးတဲ့လမ်းမဟုတ်ဘူးကို့အသိနဲ့ကိုတရားအသိဉာဏ်ရင့်ပြီးတော့ရွေးလိုက်တဲ့အကျင့်အခုမှစတကယ်စင်ကြဲသွားတာအဲ့ဒါပฏิပဒာဉာဏ်နဲ့တဒနာဝိတ္တိလို့ခေါ်တယ်ပฏิပဒာဆိုတာကျင့်တဲ့လမ်းစဉ်ဉာဏ်ဆိုတာအဲ့ဒီလမ်းစဉ်ကိုသိတဲ့အသိဝိတ္တိဆိုတာစင်ကြဲတာအဲ့တော့အကျင့်လမ်းကအခုမှကို့အသိနဲ့ကိုအစင်ကြဲရွေးနေတာစောစောကကမ္မထမ်းပြတဲ့ဘုန်းကြီးကဒီလိုမှတ်ပါဆိုလို့မှတ်နေရတာသူတို့ရှုပါဆိုလို့ရှုနေရတာသူစကားနဲ့လမ်းလျှောက်နေရတာအဲဒီမိုးကိုဆရာတော်ကြီးခဏခဏပြောတယ်သူများပါဇက်နဲ့မင်းတို့လမ်းခီးဆုံးမယ်လို့မထင်နဲ့ထင်းနေဒီနားကမျက်စိလဲလို့ပြီးမှမဟုတ်ဘူးဟဲ့လားကို့ညာနဲ့ကိုလမ်းဆုံးအောင်လျှောက်ရမှာအဲကို့ညာကဘယ်အစလဲဆိုရင်အဲ့ဒီပฏิပဒာညာနဲ့တသနာဝိတ္တိနိဗ္ဗာန်ရောက်ကြောင်းလမ်းဟုတ်တယ်နဲ့မဟုတ်ဘူးကိုပထမခွဲကြရပြီးတော့သိတယ်မေကံမေကံညာတန်တသနာညာပြီးရနောက်မှာလမ်းမဟုတ်တာကိုရဲရဲစွန့်ပြီးတော့လမ်းဟုတ်တာကိုကို့ညာနဲ့
အခိုင်အမာဆုံးပြလိုက်နိုင်ပြီဆိုရင်အဲ့ဒါပါတော့ပဋိပဒါညာနာတဒနာဝိသုဒ္ဓိတဲ့အဲ့ဒါကိုရွေးတဲ့လမ်းနဲ့ကိုကြည်ရင်ကြည်ရင်တဲ့နောက်ဆုံးကြရင်တော့ဘာဖြစ်လဲစောစောတည်းကမောစီတူကမြတာအရာလွတ်ရှင်စိတ်ပေါက်နေတော့ဆိုတော့အရင်နေ့ကိုဒီသင်္ခါရတရားကိုတော်စိတ်ကုန်နေပါကြီးမချစ်တတ်ပါဘူးเนาะအဲ့တော့နောက်ဆုံးကြရင်တော့ဖြစ်ပြီးပြတ်ထားကလွတ်လို့ဘာနှစ်မှမရှိတော့ဘူးလို့ဆိုတဲ့အခါကျတော့တိတ်ကိုရိုးသွားပြီတိတ်ကဘာဖြစ်လို့ရိုးသွားပြီဆိုတော့ဘာလို့ဒီလိုကြည့်ကိုမကြည့်ချင်တော့ဘူးအဲ့ကြောင့်အစင်ကအရင်တုန်းကတရားအထုတ်ရင်ဦးစီပြောပါတယ်ဟိုသင်္ခါရပိက္ခဉာဏ်ကိုရောက်ဖို့ရဘယ်တော့တိရှိရမလဲဘယ်လိုမြင်ရင်သဘောပေါက်ပါတယ်လို့လို့ပြီးတယ်ဦးစီကဒုတာဝန်အရေး၃ပါးလောက်မြင်သဘောပေါက်ပါတယ်အရင်ကခွေတိုင်းမှာဒုတာဝန်အရေး၃ပါးပါတယ်ခွေကိုစက်ထက်ထက်လိုက်ပြီဆိုရင်ဦးစီသိတယ်ပါတယ်ဒုတာဝန်အရေးသုံးပါနိုင်ငံရေးဥတည်အဲ့ဒါနဲ့တွေ့တာကြောင်းကလေးတွေဟေ့ရောက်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 တခါလာလဲဒါပဲတခါလာလဲဒါပဲဆိုတော့သူကယွန်းမုန်းနေပြီကြည့်ကိုမကြည့်ချင်တော့ဘူးသင်္ခါရပိက္ခဉာဏ်ဆိုတာအဲ့ဒါပါပဲတခါလာလဲကြည့်လိုက်ရင်ဖြစ်ပြီးတော့ပြတ်တာပဲတက်ကျတော့ဒီနိုင်ငံရေးဥတည်ချက်၄ရလို့ပဲဖြစ်ပြဥတည်ချက်၂ရကြီးရပဲအော်နေလို့မပြီးတော့ခါတော့ဒါကြီးကိုမြင်ကိုမမြင်တော့ဘူးအဲ့ဒါသင်္ခါရတရားပေါ်မှာအဲ့လားစိတ်ကုန်သွားရဲ့သင်္ခါရုပ္ပခဏ်ဉာဏ်ခေါ်ပါတယ်သင်္ခါရကိုလုံးလုံးကိုစိတ်မဝင်စားတာအဲ့တော့သင်္ခါရဆိုတဲ့မှာကိုယ်ခန္ဓာကိုယ်ကြီးလက်အပါဝင်ကိုယ်ပိုင်တဲ့ပစ္စည်းကိုယ်အတွေ့အတာတွေဘယ်ရာပေါ်မှာကိုစိတ်မဝင်စားရဘူးစီသင်္ခါရုပ္ပခဏ်ဉာဏ်ဝိပဿနာထွတ်ထိပ်ရတာပြီတဲ့အဲ့ဒါပရိပဒာဉာဏတတနာဝိသုဒ္ဓိကအဲ့ဒီမှာဆုံးတယ်အဲ့ဒီဝိသုဒ္ဓိ6ခုမျိုးဆိုရင်တော့နောက်ဆုံးကြရင်တော့ဘာဖြစ်လဲဆိုရင်သင်္ခါရုပ္ပကဉာဏ်ရင့်ပါပြီဆိုရင်ဒီသင်္ခါရဖြစ်ပြီးပြတဲ့အာယုံကိုယူကိုမယူခြင်းတော့ဒီစိတ်လေးကမယူခြင်းမဲ့စိတ်ဆိုတာအာယုံမရှိဘဲနဲ့လေဖြစ်လို့မရတော့အဲ့ तू အထောက်ထားတဲ့ဝိပဿနာဉာဏ်ရဲ့အစွမ်းနဲ့ तू မလိုခြင်းနဲ့ဖြစ်ပြဆိုတဲ့သင်္ခါရအာယုံအစားဖြစ်ချင်းပြခြင်းကင်းတဲ့အာယုံတစ်ခုကိုယူပေးရတယ်ပထမကဖြစ်ပျက်ဆုံးသွားတာကသင်္ခါရုပ္ပခဏ်ညာမှာဆုံးတာအဲ့တော့ဖြစ်ပျက်မုန်းလို့ဖြစ်ပျက်ဆုံးတယ်ဖြစ်ပျက်ဆုံးတာနဲ့ဘာဖြစ်တော့အဲ့ဒီဖြစ်ချင်းပျက်ချင်းကင်းတဲ့အာယုံကိုဒီဝိပဿနာညာကြီးငယ်ညာစွမ်းနဲ့ယူပေးရတယ်အဲ့ဒီအာယုံကိုပဲဘာလို့ခေါ်လဲဆိုရင်ချစ်စရာဖြစ်ချင်းပျက်ချင်းမရှိသလိုချစ်စရာမုန်းစရာလည်းမရှိတဲ့အတွက်အဲ့တော့ချစ်ချင်းလည်းကုန်ဆုံးရမုန်းချင်းလည်းကုံဆုံးရအဲ့ဒါကိုနိဗ္ဗာန်စာမှာတော့ရာခေခယောတိနိဗ္ဗာန်ချစ်ချင်းကုံဆုံးသွားတာလေနိဗ္ဗာန်ဒောသက်ခယောတိနိဗ္ဗာန်မုန်းစရာဆိုတဲ့အမြင်မရှိဘဲနဲ့မုန်းခြင်းကုံဆုံးသွားတယ်လေနိဗ္ဗာန်အဲ့ဒီအာယုံလေးကိုယူတယ်အဲ့ဒီနာမှာစိတ်လေးအသေးစိတ်ပရိကံဥပ္ပစာအနုလုံဂုတ္တရဘူးဆိုပြီးတော့လေးချိန်လောက်ဖြစ်ပါတယ်နော်အဲ့ဒီအာယုံနာယူကန်နီနာနေဘေနာရောက်ရသူ့ကိုပရိကံလို့ခေါ်တယ်ဘာလို့ခေါ်လဲပရိကအဲ့ဒီဒါဝိပဿနာရှုဖို့အတွက်နောက်ဆုံးကြိုးစားခြင်းပဲအဲ့ဒီဉာဏ်ကနေပြီးတော့နောက်ကဥပ္ပဇာအနုလုံရောက်သွားပြီဆိုရင်ဝိပဿနာဉာဏ်ကကုန်ပြီဖြစ်ပျက်ကိုအာယုံမပြုတော့ဘူးအဲ့ဒီနောက်မှာဂုတ္တရဘူဆိုတာအနွယ်ဖြတ်တဲ့စိတ်ဘာလို့ပုထုဇဉ်အနွယ်ကိုဖြတ်ပြီးတော့သူကအရိယာအနွယ်ကိုကူးမှာအဲ့ဒီကြတော့စိတ်နဲ့အာယုံတွေကတခြားစီစိတ်ကလောကီစိတ်ကံမောဒရာစိတ်ပဲရှိတယ်ဒါပေမဲ့အာယုံကလောကီအာယုံမဟုတ်ဘူးလောကုတ္တရာအာယုံနိဗ္ဗာန်ကိုအာယုံပြုတ်ပြီနိဗ္ဗာန်ကိုအာယုံပြုတ်ပြီးတော့ပြုတ်ပြီအဲ့စိတ်ဟာနိဗ္ဗာန်ကိုမှအာယုံပြုတ်တော့လောကုတ္တရာမဖြစ်သေးဘူးလားဆိုတော့လောကုတ္တရာလည်းမဖြစ်ဘူးမဖြစ်သေးဘူးတဲ့အဲ့ဒါဥစဉ်လို့လေကိုယ်ရဲ့တုန်းကဒီသိညိုတက်တော့ကြက်စလို့ကြက်တယ်တပောက်ကမပေါ့ဘူးတော့ကြီးတော့မှဒီမာကနာဆရာကြီးရေးတဲ့အပြိမဖွင့်ပြန်နေကြီးတော့မှအဲ့ဒီစိတ်လေးကိုဆရာတော်ကြီးပေးထားတဲ့ဥပမာလေးကဒီလိုတဲ့စောစောကပြောတဲ့တာယာပြိဿံကြီးထူပြောတဲ့ကန္ထရာကြီးကိုအမြန်လွတ်ဖို့ကြိုးစားလာတဲ့လူပေါ့အဲ့လူကနောက်ကအန္တရာယ်လိုက်လာတဲ့တွန်းအားကြောင့်သူကရှေ့ကိုပြင်းပြင်းပြင်းတဲ့အန္တရာယ်ကင်းနယ်မြေအရောက်မှာဆရာတော်မြောင်းလေးတစ်ခုချားတယ်သို့မဟုတ်နယ်ချာချောင်းလေးတစ်ခုချားတယ်ကျင်းချင်းလေးပါပဲချားနေတာเนาะအဲနောက်ကတွန်းအားတယ်သူကလွတ်တော့မယ်ဟာဒါနောက်ဆုံးပဲလို့ဆိုပြီးတော့
后背骨接比罗烂空来得的，那个刘安后背没要得不？他们阿勇阿罗别阿勇东西，后背出来阿勇要得，那个后背看阿勇我阿勇住了，那边我阿勇住了，刘后背没要得的这都啊，老几岁被死的了，后背骨的切切烂切来看呢，俺来给那那边要得的。那吃七两下我们落户，后边个七两下面后边个要个要他的，他叫白买买那金皮破木落户，这金皮来看呢，老古人呢这个要的，不都是么了？落比关落比关了，空刷空刷。